ပြည့်စုံများအလုံးမဲမိင်္ဂလာပါရှင်ဒီနေ့မှတော့တမိုင်းတယောက်မြမသမရရဲ့အကြောင်းကိုဘုန်းသူဒ္ဓအနေနဲ့ပြောပြချင်ပါတယ်ဒီတော့ဒီနေ့မှတိဆက်ပေးမယ့်အဆီစရင်းလေးမစခင်မှာတော့ကျမတို့ရဲ့ဗမာစံများ TV Channel လေးကို Subscribe လေးနှိပ်ပေးကြပါအောင်ရှင်စိတ်ဝင်စားဝဲကောင်းတဲ့ဗီဒီယိုအသစ်တွေတင်တိုင်းမှာကြည့်ရှုလို့ရအောင်လို့တော့ Subscribe ခလောင်းလေးကိုလည်းနှိပ်ပေးထားကြပါအောင်ရှင်ဒီတော့အဆီစရင်းစကြပါမယ်ပထမဆုံးအနေနဲ့ပြောပြပေးမကတော့သမရဆက်ရွှေသားရဲ့အကြောင်းပါ ဆက်ရွှေတိုက်ကရှမ်းလူမျိုးတို့ဖြစ်ပြီးတော့ပြည်တော်စုမြန်မာနိုင်ငံရဲ့ပထမဆုံးသမရဏနဲ့ရှမ်းပြည်နဲ့ညောင်ရွှေရဲ့နောက်ဆုံးသောမှာဒါမမဟုတ်မျိုးရိုးအယမင်းသားဖြစ်ပါတယ်။ဆက်ရွှေတိုက်ကမြန်မာနိုင်ငံဇန်နဝါရီလလွတ်လပ်ရေးရရှိတဲ့နေ့ကစတင်ပြီးတော့တိုင်းပြည်တော်ဝင်ကိုဝင်းကြီးချုပ်ဦးနုနဲ့အတူဥစ္စာထမ်းရွက်ခဲ့ပါတယ်။သမရဏမဖြစ်မီကဆက်ရွှေတိုက်ကဒီတိရှာစစ်တပ်မှတော်ဝင်ထမ်းဆောင်ခဲ့ပါတယ်။1962ခုနှစ်မှာတော့ ဘ ෝජ ူကြီးနေဝင်ကစစ်တပ်အာဏာသိမ်းတဲ့အခါမှာတော့ရှမ်းမင်းသားကဖမ်းဆီးချုပ်နှောင်ခံရပါတယ်သူကနောက်ပိုင်းမှာအကျဉ်းစံဘဝနဲ့ကြွယ်လွန်ခဲ့ပါတယ်ဒီတခါမှပြောပြပေးသွားမှာကတော့ဒေါက်တာဘာဦးရဲ့အကြောင်းပါဒေါက်တာဘာဦးကပြည်တော်စုမြန်မာနိုင်ငံရဲ့ဒုတိယမြောက်သမရဏိဗမာလူမျိုးဖြစ်ပါတယ်1932ခုနှစ်မှာစစ်စည်းရအထူးခုံရုံးအဖွဲ့ဝင်ဖြစ်ခန့်အပ်ခြင်းခံရပြီးတော့1932ခုနှစ်အေပိလာအထိ ရင်းစင်ပြည်တရက်ခရိုင်များရဲ့ဆက်ရှင်တရားသူကြီးနဲ့အထူးတရားသူကြီးအဖြစ်ခန့်အပ်ခြင်းခံရပါတယ်။1932ခုနှစ်အေဘီလမှာတော့တရားလွှတ်တော်တရားဝန်ကြီးအဖြစ်အငြိမ်းရုံးမြင့်ခန့်တာခြင်းခံရပါတယ်။အဲ့ဒီဂျာတို့ကဒုတိယກຳပါစစ်ဖြစ်တဲ့အထွဋ်ဖြစ်ပါတယ်။၎င်းကကိမ်းပရိတက်ကတူကနေဥပဒေဘွဲရပြီးတော့ဆက်ရွှေတိုင်းရဲ့တမရရာထူးကို1952ခုနှစ်မတ်လမှာမဆက်ခံမီအချိန်အထိမြန်မာနိုင်ငံတရားရုံးချုပ်မှာ တရားသူကြီးချုပ်အဖြစ်တာဝန်ယူခဲ့ပါရည်တမနာရှားရုကို1958ခုနှစ်မတ်လအထီး9ရက်တန်းဆောင်ခဲ့ပါရည်တမနာရှားရုကလည်းအနားယူပြီးတဲ့နောက်မှာတော့ဒေါက်တာဘာဟုတ်ကလူမှုဝင်တဲ့လုပ်ငန်းတွေဖြစ်တဲ့စက်ချီနီအသင်းပြည်သူ့တူနာပြူအဖွဲ့တက္ကသိုလ်ရမုံငွေအဖွဲ့ပန်းဥရှင်အသင်းအစရှိတဲ့တွေမှဥက္ကဋ္ဌအဖြစ်ဆောင်ရွက်ခဲ့ရတဲ့ပုံကိုယ်တူဖြစ်ပါရည်1958ခုနှစ်မှာတော့ ကျွန်တော်ရဲ့မြန်မာနိုင်ငံကိုကိုရဲ့အထုပ်ပတိစာအုပ်ကိုအင်္ဂလိပ်ဘာသာနဲ့ရေးသားထုတ်ဝေခဲ့ပါတယ်ဒီတစ်ခါမှာပြောပြပေးတော့မှာကတော့မန်ဝဲမောင်ရဲ့အကြောင်းမှာမန်ဝဲမောင်ကတရင်လူမျိုးဗုဒ္ဓဘာသာဝင်ဖြစ်ပြီတော့ပြည်တော်စုမြန်မာနိုင်ငံရဲ့တတိယမြောက်သမရဖြစ်ပါတယ်1938ခုကနေ1940မှာတော့ဗမာရင်းနယ်ကုမ္ပဏီတန်လျင် BOC စင်ယင်းဌာနကုမ္ပဏီဝင်တဲ့အတွင်းဝင်ယောအစိုးရဝင်တဲ့အဖြစ်ဆောင်ရွက်ပါတယ်1942ခုနေ့မှာတော့ မေမျိုးဘိုတင်နှန်းတက်ပြီးတော့1942ခုကနေ1942မှာအရာခံဘိုလ်အဖြစ်စစ်ဘက်မှတာဝန်ထမ်းဆောင်ပါရတယ်။လက်လက်ရီကျိုပန်းမူအဖြစ်ထင်ရှားတဲ့ဖြစ်ရကတော့မြန်မာနိုင်ငံအတွင်းကိုမဟာမိတ်အကူအညီနဲ့ပြည်တွင်းတော်လှန်ရေးသမားများနဲ့ဆက်တွေ့ဖို့လေဒီနဲ့ဆင်းသက်လာတဲ့တက်သားတွေမှာတော်ဦးအပါဝေးဖြစ်တဲ့အတွက်လေဒီတမရာလူလေတင်စားခေါ်ကြပါရတယ်။ရခိုင်အစိုးရဟောင်းဝန်ကြီးတဦးအနေနဲ့1958ခုနှစ်မတ်လမှာတော့ဒေါက်တာဘာဦးရဲ့တမရာယာရုကိုဆက်ခံဖို့ ဝင်ကြီးချုပ်ဦးနုရဲ့ရွေးချယ်ခြင်းခံရပါတယ်။ဗိုလ်ချုပ်ကြီးနေဝင်းကစစ်တပ်အာဏာသိမ်းမှုအဖြစ်ဦးနုအစိုးရကိုဖျုတ်ချတဲ့အချိန်1962ခုနှစ်မတ်လအထီးမန်ဝင်းမောင်ကတမနာရရှာသူထမ်းဆောင်ခဲ့ပါတယ်။အဲဒီနောက်မှာတော့သူကငားနေအချင်းခြားခန့်ခင်းရပါတယ်။1989ခုနှစ်ဇွန်လ၄ရက်နေ့အသက်53နှစ်အရွယ်မှာတော့ရန်ကုန်မြို့မှာကွယ်လွန်ပါတယ်။ဒီတစ်ခါမှာပြောပြပေးသားမှာကတော့ဗိုလ်ချုပ်ကြီးနေဝင်းရဲ့အကြောင်းပဲဖြစ်ပါတယ်။ ငြိမ်းအမည်ရှုမောင်လို့ခေါ်တဲ့ဥနိဝင်းကတော့1958ခုနှစ်မှာအိမ်ဆောင်အစိုးရလို့ဆိုရဲစစ်တပ်ကအာဏာသိမ်းတဲ့ကာလမှာတော့မြန်မာနိုင်ငံကိုခိတ္တာမြထိန်းချုပ်ခွင့်ရလာပါတယ်။သူကအမြဲတမ်းအာဏာရယူထားနိုင်မှုအတွက်1962ခုနှစ်မတ်လမှာတော့စစ်တပ်ကအာဏာသိမ်းခဲ့ပြီးတော့မြန်မာနိုင်ငံရဲ့အခြေအနေကို1981ခုနှစ်နိုဝင်ဘာလ9ရက်အထိနှစ်ပေါင်း20နီးပါးရယူထားခဲ့တယ်။ တရုတ်ဘက်မှာကပြားတက်မှုတယောက်ဖြစ်တဲ့သူကတော့1962ခုနှစ်မှာမြမဆိုရှယ်လမ်းစဉ်ပါတီမဆာလာကိုတီဆောင်ပြီးတော့ဥက္ကဋ္ဌဖြစ်နေ1988ခုနှစ်အထိတာဝန်ယူရခဲ့။အဲဒီနှစ်ကြောင်းသားများဆန္ဒပြအုံကြွမှုဖြစ်နေစေအတွင်းမှာရာလူကလည်းနှုတ်ထွက်ခဲ့ပါရယ်။အဲဒီကတည်းကတချောင်းလုံးမဆာလာကတိုင်းပြည်မှာတခုတည်းသောတရဝင်းပါတီအဖြစ်ရပ်တည်ပြီးတော့ဦးနေဝင်းကစည်းဝါးရေးလုပ်ငန်းများပြည်သူပိုင်တည်ခြင်းနဲ့ ပြင်းထန်တဲ့လူမျိုးရေးမုန်တိမှုကလားတခုစီကိုတိုင်းမြီကတုံ့သွင်းနေတယ်။စုစုပေါင်း26ရက်တာတမရော်ကာကွယ်ရေးဦးစီးချုပ်အဖြစ်ဦးနေဝင်ကရက်တည်နေခဲ့တယ်။နောက်ပိုင်းမှာတော့သူကရန်ကုန်မြို့မှာနေအိမ်အခြေကျစခဲ့ရင်းနဲ့တွင်တော်သွားခဲ့ပါတယ်။ဒီတစ်ခါမှာပြပေါ်ပြပေးတော့မှာကတော့ဗိုလ်ချုပ်ကြီးဆန်းယူရဲ့အကြောင်းပဲဖြစ်ပါတယ်။တရုတ်ဘမာကဗျာတူးလဲဖြစ်သူဗိုလ်ချုပ်ကြီးဆန်းယူကတော့မြမတမရော်ကာကွယ်ရေးဦးစီးချုပ်ဖြစ်ခဲ့ပြီးတော့ ပြည်ထောင်စုဆိုရှယ်လစ်သမရမြန်မာနိုင်ငံလို့လည်းခေါ်ဆိုတဲ့တိုင်းမီရဲ့ပြည်စမအမြောက်သမရဖြစ်ပါတယ်။1942ခုနှစ်မတိုင်မီကရန်ကုန်မြို့စည်ဆောင်မှာဒုတိယနှစ်အထိတည်ရောက်ခဲ့တယ်။ကျောင်းသားသမကလှူရှားမှုနဲ့ကျောင်းသားတပိတ်မှာပါဝင်ဆောင်ရွက်ခဲ့တယ်။တော်လရင်မတိုင်မီကပဲဗမာကာကွယ်ရေးတမရ BDA တယင်းနှစ်မှာတယင်းမှုအဖြစ်ခန့်အပ်ခြင်းခံရပါတယ်။ဖက်စစ်တော်လရင်မှာခြေမုံတိုက်ခိုက်ရေးနဲ့အနောက်တိုင်းစစ်ဌာနချုပ်ရဲ့လုံခြုံရေးတာဝန်တွေကိုထမ်းဆောင်มาတယ် 1949ခုနှစ်မှာတော့အမတ်သုံးဗမာတနက်တိုင်းတိုင်းရင်မှာဒုတိယဘိုးအစင်းတဲ့တက်စုမိုးအဖြစ်တမတော်တောင်ဝင်ကိုစတင်ထမ်းဆောင်ပါရတယ်။1962ခုနှစ်မတ်လ၂ရက်နေ့မှာတော့တော်လရင်ကောင်းစီအဖွဲဝင်အဖြစ်တောင်ဝင်ပေးရခြင်းခံရပါတယ်။1963ခုနှစ်ဒီဇင်ဘာလ၃ရက်နေ့မှာတော်လရင်အစိုးရအဖွဲ့ဗန္နာရီနဲ့အခွန်ဌာနတာဝန်ခံဝင်ကြီးအဖြစ်၎င်း1969ခုနှစ်ဇွန်လ၁၈ရက်နေ့မှာမူလတောင်ဝင်များအဖြစ် အမျိုးသားစီမံကိန်းငွေကြီးဌာနငွေကြီးအဖြစ်၎င်းထမ်းဆောင်ပါရယ်ဦးနေဝင်းကမဆလပါတီဥက္ကဋ္ဌလူနေစီအတွင်းမှာသူကသမရရာတို့ကို1980ခုနှစ်နှောင်းဝင်းမလားကနေ1988ခုနှစ်ဇန်လိုင်းလားအထိထမ်းဆောင်ခဲ့ပါရယ်ဗိုလ်ချုပ်ကြီးဆန်းယူကသမရမဖြစ်လာမီစင်တကရေးဆွဲတဲ့1984ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းရေးဆွဲရေးမှာအရေးပါတဲ့အခန်းကဏ္ဍကနေပါဝင်ခဲ့ပါရယ်ဦးဆန်းယူက 1996ခုနှစ်ဇန်နဝါရီလ28ရက်နေ့မှာရန်ကုန်မြို့မှာကွဲလွန်ပါတယ်ဒီတစ်ခါမှာပြောပြပေးသွားမှာကတော့ဗိုလ်မှူးချုပ်စိန်လွင်ရဲ့အကြောင်းပဲဖြစ်ပါတယ်ဗမာလူမျိုးတူဖြစ်တဲ့ဗိုလ်မှူးချုပ်စိန်လွင်ကဒီမိုကရေစီအရေးလှုပ်ရှားတောင်းဆိုမှုရေကျိမ့်မြင့်တက်နေစဉ်ကာလတွေမှာစစ်တမအမြောက်တမနာအဖြစ်15ရက်မျှတာထမ်းဆောင်ခဲ့ရပါတယ်သူအနားရခဲ့တဲ့ကာလက1988ခုနှစ်ဇွန်လ28ရက်ကနေဩဂုတ်လ10ရက်ထိဖြစ်ပြီးတော့ 1988ခုနှစ်အော်ဂုလ၁၀ရက်မှာတော့ရန်ကုန်ဆွေဦးကြီးအနိစန္ဒပြကျောင်းသားတွေကိုတည့်တတ်ဖို့အမိန်ပေးခဲ့တာကြောင့်ရန်ကုန်မြို့ရဲ့တားတတ်သမားလို့လူသိများထင်ရှားပါတယ်။စန္ဒပြမှုတွေဆက်လက်ဖြစ်ပွားနေစမှာပဲဘုံမှုကျစိန်တွေပြုတ်ကျသွားခဲ့ပါတယ်။အိမ်အခြေကျုပ်တဲ့ဖွဲခံရပြီးနောက်မကြောက်မိမှာပဲသူလည်းတရားမဝင်ရရှိနေတဲ့ခံစား권တွေအော့စာအနာတွေဆုံရှုံခဲ့ပြီးတော့မဖြစ်ဆလောက်တဲ့စစ်တပ်ပင်စင်လာဆာလီနဲ့ဆင်းရဲနှွမ်းပါစွာရှင်းတဲ့နေခဲ့ရပါတယ်။ ဦးစိန်လင်းက2004ခုနှစ်အေပိလာလ9ရက်နေ့မှာရန်ကုန်မြို့မှာကွယ်လွန်ခဲ့တယ်။ကွယ်လွန်ချိန်မှာတော့အသက်82နှစ်ရှိပြီဖြစ်ပါတယ်။သူ့အနေနဲ့သွေးလှမှုအမျိုးမျိုးအတွေ့တာဝန်ရှိခဲ့ပြီးတော့ဥဒ္တန်သာမဏေရုပ်ပြတ်ဆင်းပြက်ဖြစ်ရမှုနဲ့ရှစ်လေးလုံးရဆက်မှုတွေကသူ့အတွက်နာမည်အပြက်ရဆုံးဖြစ်ခဲ့ပါဗျ။ဒီတစ်ခါမှာပြောပြပေးသားမှာကတော့ဦးအေးကိုရဲ့အကြောင်းပါ။ဦးအေးကိုကဗမူးကျောစိန်လင်းနောက်တက်လာတဲ့သမရာဖြစ်ပါတယ်။ 1988ခုနှစ်ဇန်နဝါရီလ25ရက်ကနေ28ရက်အထိနှစ်ရက်တာလည်လတ်နေတဲ့သမရတော်ဝန်ကိုထမ်းဆောင်လိုက်ရသူဖြစ်ပါတယ်။တိရိပြေကြီးဘွဲရတမရော်အရာရှိကြီးလည်းဖြစ်ပါတယ်။ဇာရိတအလုံးအင်မတက်ကောင်းတယ်လို့လည်းဆိုပါတယ်။ပသိင်ခရိုင်ကျုံမြို့မျိုးနေရှင်တဲ့အမျိုးသားအထက်တန်းကျောင်းမှဆယ်ရန်းအထိပညာသင်ကြားခဲ့တယ်။1939ခုနှစ်မှာတော့ကျောင်းသားတမကအမှုဆောင်အဖြစ်ကျောင်းသားသပိတ်ကြီးမှာပါဝင်ခဲ့ပါတယ်။ဦးအေးကိုကတမရော်မှာဒုတိယဘိုးချုပ်ကြီးအဆင့်ထိ နိုင်ငံတော်ကောင်စီဒုတိယဥက္ကဋ္ဌမြန်မာဆိုရှယ်လစ်လမ်းစဉ်ပါတီအထွေထွေအတွင်းရေးမှူးတောင်ဝင်းကိုထမ်းဆောင်ခဲ့ပါတယ်။၂၈ရွေးနီ9 1988ခုနှစ်မှာတောင်ဝင်းကနေအနားယူခဲ့ပြီးတော့2006ခုနှစ်စက်တင်ဘာလ26ရက်နေ့မှာတော့ရန်ကုန်မြို့မှာကွယ်လွန်ပါတယ်။ကွယ်လွန်ချိန်ကတော့အသက်86နှစ်ရှိပြီဖြစ်ပါတယ်။ဒီတစ်ခါမှာပြောပြပေးတော့မှာကတော့ဒေါက်တာမောင်မောင်ရဲ့အကြောင်းပါ။ဗမာလူမျိုးတူဦးဖြစ်တဲ့ဒေါက်တာမောင်မောင်ကတော့ ပြည်တော်စုမြန်မာနိုင်ငံရဲ့တက်တမမြောက်သမရအဖြစ်ပြီးတော့ထင်ရှားတဲ့စာရေးဆရာတဦးလည်းဖြစ်တယ်။သူကဥပဒေပညာကို네덜란드နိုင်ငံ Utrecht တက္ကသိုလ်နဲ့အမေရိကန်နိုင်ငံ Yale တက္ကသိုလ်တို့မှာတက်ယူခဲ့ပြီးတော့ဥနိုင်ဝင်ရဲ့မဆာလာပါတီအဆိုအရအောင်မတရားသူကြီးချုပ်အဖြစ်တာဝန်ယူခဲ့ပါဗိုလ်ချုပ်ကြီးစောမောင်ခေါင်းဆောင်တဲ့စစ်တပ်ကအာနာမသိမ့်မီမှာဒေါက်တာမမောင်ကသမရအဖြစ်နဲ့1988ခုနှစ်ဩဂုတ်လ16ရက်ကနေ စတိမန္တဆက်ရှိရဲ့အထိတလားတာထန်းဆောင်ရခဲ့ပါတယ်။အဲ့ဒီနောက်မှာတော့အစိုးရရဲ့အမိကိုခေတ်ကာလအလျောက်ပြောင်းလဲခဲ့ရ။နိုင်ငံတော်ညင်မှုပြပြမှုတိဆောင်းရဲ့အဖွဲ့နဝတာနဲ့ဘိုးချုပ်မှုကြီးတန်းရွှေလိုမျိုးစိတ်ကောင်းဆောင်များဦးဆောင်လည်းရ။နိုင်ငံတော်အေးချမ်းတာယာရေးနဲ့ဖွံ့ဖြိုးရေးကောင်စီလို့ခေါ်ဆိုခဲ့ပါတယ်။အဲ့ဒီကာလကနေ2018ခုနှစ်အထိတိုင်းပြည်မှာသမရဆိုတဲ့ယာလူနဲ့နောက်ထပ်ကောင်းဆောင်ပေါ်ထွက်မလာခဲ့တော့ပါဘူး။ ဒီတစ်ခါမှာပြောပြပေးတော့မှာကတော့တမရာကြီးဦးသိန်းစိန်ရဲ့အကြောင်းပဲဖြစ်ပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကသပိတ်မှောက်ပြီးအနာအဆုတိုင်းပြည်များကလွတ်လပ်ပြီးတော့တရားမျှတမှုမရှိလို့သတ်မှတ်ကြခံရတဲ့ရွေးကောက်ပွဲအပြီးမှာတော့စစ်ဘိုလ်ချုပ်ကြီးအသွင်ပြောင်းနိုင်ငံရေးသမားကိုအထမတ်မြောက်တမရာအဖြစ်2018ခုနှစ်မတ်လမှာပြည်တော်စုလွှတ်တော်ကရွေးကောက်တင်မြှောက်ခဲ့ပါတယ်။ဦးသိန်းစိန်ကရခင်စစ်အစိုးရလက်ထက်2009ခုနှစ်ကနေ2018ခုနှစ်အထိ ဝင်ကြီးချုပ်အဖြစ်တာဝန်ယူခဲ့ပါတယ်။၂၀၁၀ပြည့်နှစ်မှာတော့သူကစစ်တပ်မှဒုတိယဗိုလ်ချုပ်ကြီးယာရုကနဲ့အငင်းစားယူလိုက်ပြီးတော့စစ်တပ်ကကြ ó ထောက်နောက်ခံပေးထားတဲ့ပြည်တော်စုကြက်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကိုဦးဆောင်ခဲ့ပါတယ်။တိုင်းပြည်ရဲ့သမ္မတအဖြစ်၂၀19ခုနှစ်မတ်လ30ရက်နေ့အထိတာဝန်ထမ်းဆောင်ခဲ့ပါတယ်။ဒီတစ်ခါမှာပြောပြပေးသားမှာကတော့သမ္မတကြီးဦးထင်ကျော်ရဲ့အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။ဦးထင်ကျော်ကို1946ခုနှစ်မှာရန်ကုန်မြို့မှာမွေးဖွားခဲ့ပါတယ်။ အမျိုးသားအစားဆုံးမေတ္တဝွန်ရဲ့ဒုတိယတာဖြစ်ပြီးတော့လန်ဒန်တက္ကသိုလ်မှာကွန်ပျူတာသိပ္ပံဘာသာရပ်လေ့လာဆည်းပူးပြီးဘွဲ့ရခဲ့ပါတယ်။သူမိသားစုကနိုင်ငံရေးအစဉ်လာကြီးမားပြီးတော့ဖခင်ကြီးမေတ္တဝွန်က1990ပြည့်နှစ်ရွေးကောက်ပွဲမှာအရွေးကျခံရသူလို့ပဲ။ဥဋ္ဌိကျော်ရဲ့ရောက်မှဖြစ်သူဦးလင်းကလည်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်တည်ထောင်သူတစ်ဦးဖြစ်ပါတယ်။ အကျိုးအမြတ်မယူဘဲကျမကြီးနဲ့ပညာရေးအထောက်အပံ့နေတဲ့ foundation တစ်ခုဖြစ်တဲ့ဒေါ်အောင်ဆန်းစုကြည်ရဲ့မိခင်အမေကိုဂုဏ်ပြုခေါ်ဝတ်ထားတဲ့ဒေါ်ခင်ကြည် foundation မှာဦးတင်ကျော်ကထိုက်တန်မှုဆောင်သူဖြစ်ပါတယ်။သူကဒေါ်အောင်ဆန်းစုကြည်ရဲ့ညာလက်ယုံယုံကြည်စိတ်ချရသူအဖြစ်သတ်မှတ်ခံရပြီးတော့ LNT ပါတီတွင်မှလည်းយោသားသူအဖြစ်ဂုဏ်တင်ရှိပါတယ်။သူ့ရဲ့ဇနီးဖြစ်သူဒေါ်စုစုလင်ကတော့ LNT ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဖြစ်ပြီးတော့နိုင်ငံတကာဆက်ဆံရေးကော်မတီမှာဥက္ကဋ္ဌအဖြစ်တာဝန်ယူထားပါတယ်။ ဦးတင်ကျော်ကဆ ਾਇ ရေးဆရာတူလဲဖြစ်ပြီးတော့မွန်နဲ့ပမအွေအိနှစ်နှစ်ခုစလုံးစက်ကံလေးရဲ့ထင်ရှားတဲ့မော်စိုးဘဲကိုအစွဲပြုပြီးတော့သူဖခင်ကြီးရွေးချယ်ပေးတဲ့ဒလပန်းဆိုတဲ့ကလောင်မည်နဲ့စာပေများရေးသားလို့ရှိပါတယ်။သူဖခင်ကြီးအကြောင်းရေးသားထားတဲ့စာအုပ်တုပ်ကိုတော့၂၀၀၉ခုနှစ်မှာရိုက်နှိပ်ထုတ်ဝေခဲ့ပါတယ်။၎င်းရဲ့တမနာရှာရူတက်တန်းကတော့၂၀၂၁ခုနှစ်မက်လ30ရက်မှာကွန်ဆုံးမှဖြစ်ပေမဲ့လဲ၂၀၁၈ခုနှစ်မက်လ22ရက်မှာနှုတ်ထွက်ခဲ့ပါတယ်။ အခုနောက်ဆုံးပြော့ပြပေးမှာကတော့တမရကျင်းဦးဝင်းမြေအကြောင်းကိုပြော့ပြပေးတော့မှာပဲဖြစ်ပါတယ်။ AR တိုင်းဒနုဖြူမြုံနယ်မှာ1952ခုနှစ်မှာဖွားခဲ့သူဖြစ်ပြီးတော့ရန်ကုန်တက္ကသိုလ်ကနေဘူမိဗေဒပွဲနဲ့အတူ AGP Isle णु ကိုရရှိခဲ့ပါတယ်။ဘွဲ့ရပြီးတဲ့နောက်မှာတော့ဥပဒေပညာကိုသာလေ့လာလိုက်စားခဲ့ပြီးတော့ AR တိုင်းတီသာကျင်းဒနုဖြူမြုံနယ်ပသိမ်မြုံတို့မှာအထက်တန်းရှိနေတရားမှုတော်ရှိနေတဲ့အဖြစ်တာဝန်ထမ်းဆောင်ခဲ့ပါတယ်။1988မှာမဆလာအစိုးရရဲ့ ပြင်းထန်လာတဲ့ပြည်내အုံကြွမှုတွေနဲ့အတူစစ်ပွားရေးချွတ်ချုံကြလာခဲ့ရမှုတွေကြောင့်ဖြစ်ပေါ်လာခဲ့ရတဲ့အထွေထွေသပိတ်ကြီးမှာနိုင်ငံကြီးနယ်တွေကိုစတင်ကခြေစုံပြစ်ဝင်ရောက်ခဲ့ပါရယ်1988လူတို့ရေတော်ပေါ်မှာပအဝင်ခဲ့မှုနဲ့ဖန်ဆီးခံခဲ့ရပြီးတော့1990ရွေးကောက်ပွဲမတိုင်ခင်ပြန်လည်လှုပ်ရောက်ခဲ့ပါရယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဒနုဖြူမြုံနဲ့စီယုံရင်အဖွဲ့အတွင်ရင်မှုအီယာရီတိုင်စီယုံရင်အဖွဲ့အတွင်ရင်မှုဘောအလုံးအမှုဆောင်အဖွဲ့ဝင်အဖြစ်ဆောင်ရွက်ခဲ့ပြီးတော့ လတ်ရှိမှာပါတီပေါ်အလ ah ို့မှုဆောင်အတွေ့အမြုအဖြစ်ဆောင်ရွက်လျက်ရှိပါတယ်1998ခုနှစ်ရွှေကောက်ဝဲမှာပြည်သူ့လွတ်တော်အမတ်အဖြစ်မဲအရည်အတွက်2388 56ရာခိုင်နှုန်းနဲ့အနိုင်ရခဲ့ပါတယ်2018ခုနှစ်ကြားပြည့်ရွှေကောက်ဝဲမှာတော့အီယရီတိုင်းဒေသကြီးပသိမ်မြို့နယ်မဲဆန္ဒနယ်ရဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်အဖြစ်ရွေးကျတင်မြှောက်ခံရပါတယ်2025ခုနှစ်အထွေထွေရွှေကောက်ဝဲမှာရန်ကုန်တိုင်းဒေသကြီးတာဝင်းမြို့နယ်မဲဆန္ဒနယ်ရဲ့ ပြိတုလွတ်တော်ကိုယ်စင်လေအဖြစ်ရွေးချယ်တင်မြှောက်ခံရပါတယ်ပြိတုလွတ်တော်ဥက္ကဋ္ဌတာဝန်ကိုတော့2019ခုနှစ်ဖေဖော်ဝါရီလ1ရက်ကနေ2018ခုနှစ်မတ်လ22ရက်အထိထမ်းဆောင်ခဲ့ပါတယ်မတ်လ23ရက်နေ့မှာတော့ပြိတုလွတ်တော်ကိုယ်စင်လေအစုအဖွဲ့ကဥဝင်မြင့်ကိုထောက်ခံမဲ293မဲနဲ့ဒုတိယတမတော်အဖြစ်ရွေးချယ်ခဲ့တယ်2018ခုနှစ်မတ်လ28ရက်နေ့မှာတော့ဥဝင်မြင့်ကိုပြည်တော်စုလွတ်တော်ကနိုင်ငံ့တော်တမတော်အဖြစ်မဲအများဆုံးနဲ့ရွေးချယ်တင်မြှောက်ခဲ့ပါတယ်ပရိသတ်များရှင် ဒီနေ့မှကျမတို့ရဲ့ဘာမာစံပြ TV Channel လေးကနေတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပရိသတ်များအားလုံးကြိုက်နှစ်သက်မယ်လို့မျှော်လင့်ပါရစေ။ဒီနေ့မှတင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုအဆုံးထိကြိုက်ပါကြည့်ရှုအားပေးကြတဲ့ဘာမာစံပြပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျမတို့ရဲ့ YouTube Channel လေးကို Subscribe လေးနှိပ်ထားပေးဖို့လည်းမေမသွားကြပါနဲ့။ဒါ့အပြင် Facebook Page လေးဖြစ်တဲ့ဘာမာစံပြ TV Channel လေးကိုလည်း Like နဲ့ Share လေးလုပ်ပြီးတော့အားပေးထားကြပါဦးရှင်။ပရိသတ်များအားလုံးပဲကောင်းသောနေ့လေးဖြစ်ပါစေရှင်။